အားလုံးမင်္ဂလာပါခေတ္တကာယံဝေယီမှာကြိုဆိုပါရစေကျွန်တော်ဒီနေ့တော့ Toyota Matu 2003 model Regalia Great Engine Power 2.0 လေးတစ်စီးရောင်းချပေးကြပါမယ်ခင်ဗျာRegalia Grey ဖြစ်တဲ့အတွက် Oppo TV ဇာတ်ရိုင်းဂျွန်ခွက်ဂီယာဘူးဒီဂျွန်ခွက်ပါပါမယ်ခင်ဗျာအတွင်းငယ်ကတော့ S Grade ပတ်လဲထိုင်ကုန်စုပတ်လဲဆွတ်ထားပါတယ်ခင်ဗျာတွင်းငယ်လဲတော်တော်တန်ရှင်းလက်ဆက်ပါတယ်နောက်ကာဂိုစပီလေးလဲကောင်းပါတယ်ပစ္စည်းလေးတွေသူ့ပစ္စည်းနဲ့သူ Jay Spanner အစုံလင်ပါဝင်ပါတယ်ကာလီရဲ့ဝီတက်မှာဆိုရင်တော့ဖြစ် Model အဖြစ် 2003Manly License 6M နံပါတ်နဲ့ဖြစ်မဲ့ Engine Power 2.0 တက်တန်း 2022 စနေလပိုင်းထိကြန့်ရှိပါမယ်အားလုံးကျေးဇူးပါဗျာ We play games a lot